ကျေးဇူးတော်ရှင်အက္ခမဟာပန္တိတာမောဂုတ်ဆရာတော်ဖုရားဟောကြားတော်မူသောသစ္စာလေးပါးတရားတော်နှင့်ဝိပဿနာလုပ်ငန်းစဉ်ပြန်ပွားရေးအတွက်2002ခုနှစ်မှစ၍အမေရိကန်နိုင်ငံကယ်လီဖိုးနီးယားပြည်နယ်ဖရီမောင့်မြို့ရှိထေရဝါဒကပ္ပယကာရကအဖွဲ့သည်ဤတရားများကိုအတန်ပူမူကောင်းမွန်ပြင်ဆင်ပြီး MP3 သို့ပြောင်း၍ဓမ္မဒါနပြုပါသည်ကျေးဇူးတော်ရှင်ဧကမဟာပန္တိတမောဂုတ်ဆရာတော်ဘုရားကြီးမန္တလေးမြို့ဦးချစ်စွေဓမ္မယုံကြီးဘော်တွင်တရက်2လ58ခုနှစ်၌ဟောကြားဆုံးမတော်မူအပ်သောဆန္ဒတုတ်တံအမှတ်1တရားတော်အဲဒါကြောင့်ဒီကျေးဇူးနဲ့လုံးမယ်ဆိုလို့ရှိရင်ခင်ဗျာဒီအံဒီစောင့်နေတာတော့ရှိတယ်လို့အနာဂတ်ရဲ့စောင့်နေတာနဲ့ပြီးရဲလို့ပြောရအောင်လို့ပြောပြီးတော့မှဟောတာစောင့်နေတာနာဂတ်ရဲ့စောင့်နေတယ်ဆိုတာမှတ်ကြပါရဲ့ဒါကြောင့်အနာဂတ်ဘုရားဆိုတာကဘယ်လိုမှလို့မဟုတ်တာမကြံရသေးရမယ်ဘယ်လို့မှတ်ကြပါမလို့မကြံပါဆိုတာဘာလို့လဲဆိုတော့အခုချိန်ကြီးရဲ့ပုဂ္ဂိုလ်ကရဲ့ဆုံးသွားတော့အဲ့ဒါကိုကြားရမယ်ဆိုတော့အမှန်မှန်ပါတော့အဲ့ဒါဝိသနာအမှုတွေကိုဆိုလို့ရှိရင်အဲ့ဒီကြီးစောင့်နေတဲ့အခုဆိုရက်လာစောင့်နေတဲ့ဘုရားအဲ့ဒါစောင့်နေတဲ့ဘုရားဆိုတော့အိုတော့ကိုတန်တန်ကုန်းရံတန်းဆက်တန်တန်းရံတန်းကိုဘုရားဆရာဘုရားအနှံ့ကြည့်ရတယ်နဲ့မဲတော့ခါကြရလို့ရှိရင်ခင်ဗျာမျိုးပြရမဲတော့ဆိုတော့မျိုးပြကနေကြည့်အဲ့ဒါကတော့အာမေတာကိုကံပေးပြီ။နားရလဲအမှုနဲ့ကြိုးရတယ်ဆိုရင်ကံပေး။ဘယ်လိုလဲဘယ်နည်းရများဒီကရာဘယ်လိုလဲမဲလာကြတယ်လဲညံသုံး။ဒါကြောက်ကြ။ဒါကြောင့်အခုလိုက်တဲ့ပုဂ္ဂိုလ်များမှာပါရဲ့ဆောင်။အနာဂတ်ကိုဆောင်နေတာလို့နာဂတ်ကိုဆိုတော့တက္ကမကပြောရတယ်။ဒီလိုဆောင်နေတယ်လို့သူတို့ကဆက်ကြတယ်အဲ့ဒါကလုံးလိုက်တဲ့ပုဂ္ဂိုလ်များအသာပြောတော့ဘူးကိုင်းလို့ပဲလို့သင်္ခေတ်ကြရတယ်။အမူကြီးနဲ့လည်းသင်္ခေတ်ကြရတယ်ဒါကလည်းမဟုတ်ဘူး။ဒါကအမူကြီးနဲ့ရောင်းနဲ့မေခံတတ်တာကိုရှိတယ်။ဒါပေမဲ့ကြလာမှာကိုခင်ဗျားတို့ကကိုယ်ကနေလုံးလိုက်ဆိုတော့ကိုယ်ကလုံးလိုက်ဆိုတော့ဒုက္ခရတယ်ပြောရမေခံကြဘာရမလို့ဒီအမြင်မှန်ရလို့အိုးရဲ့ခါဆိုတာကံမောင်းမှာမဟုတ်ပါဘူး။ဘာလို့လဲ။ဒါကြောင့်အိုးရဲ့ခါကဘာလို့ကံမောင်းမှာမဟုတ်ပါဘူး။ကံမောင်းမှာမဟုတ်တာကအဲ့တော့ကံမောင်းမှာမဟုတ်လို့စောင့်နေတဲ့ပုဂ္ဂိုလ်ဟာဒုက္ခရောက်မှာမဆုတ်ခင်တဲ့ပုဂ္ဂိုလ်မျိုးကံမောင်းမှာစောင့်ဆိုင်ကြည့်တာကယခုမလုပ်ကြပဲလို့ဆိုရင်ကျွန်တော်ပြောလိုက်ပြီ။ဒါမျိုးတွေမှာဟောတာနော်။အမျိုးတွေပါဠိပါဠိဟောတာဘာရမလို့အဲ့ဒီဘုရားရဲ့ပုဂ္ဂိုလ်ကိုအနာဂတ်ဘဝကနော်အနာဂတ်ဘဝကိုသိရတဲ့အနာဂတ်ဘဝရတယ်အဲဒါကြောင့်ကိုယ်နဲ့လုံမယ်လို့စိတ်ထဲမှာပေါ်ရင်းပေါ်ရင်းကိုယ့်အကိုဆုံးမှာပါလို့ဘုရားနဲ့တူတူရမှားလားလားအဲ့ငါကကိုယ်နဲ့လုံမယ်ဆိုတော့မင်းကိုယ်ရဲ့ပါရင်အိုးကြီးဆောင်လာပါကွာမြရတယ်ဒါကြောင့်ဘာကနာဘဝရောက်တာအဲ့ဒါကိုယ်ကလုံးမလို့စိတ်ထဲမှာသမာဓိဘုရားအောင်ခေါ်တော့ငြမ်းခံရမယ်လို့သူကခင်ဗျကိုယ်ကလည်းတော့ဒီကဥစ္စာလေးပြောင်းလဲလို့ပါဝင်တယ်ဒီကဥစ္စာပြောင်းလဲလို့ပါဝင်သူကကိုယ်ကလိုက်တာပဲဆိုတော့ဒါကဒီကဥစ္စာပြောင်းလဲပါဝင်ဆိုတာကသမာဓိကန့်တယ်ဒါကြောင့်သမာဓိကန့်တဲ့တန်ဃာရမကနားထောင်နေတော့အဘိဓမ္မာကပြောရောက်သွားကိုယ်ရေဆံတဲ့ဘုရားရောက်သွားတဲ့ကြောင့်ဘုရားကံကရမေကြီးကမင်းတို့အဲဒီကြောင်နဲ့မလုပ်တဲ့ပုဂ္ဂိုလ်ကအနာဂတ်ဘုရားဆံတဲ့ပုဂ္ဂိုလ်အလွန်မိုက်တဲ့ပုဂ္ဂိုလ်လို့ဆိုရတဲ့စိတ်ကံလို့ပြောတယ်။ဘာကြလဲ။ကြောင်မလုပ်အလုံးမလုပ်တဲ့ပုဂ္ဂိုလ်ကဘာဆံလဲ။အနာဂတ်ဘုရားမပြောရမယ့်ဘုရားပြောရမယ့်ဘုရားလို့ဘုရားကတမင်းမှမဟုတ်ဘူးနော်။ဒီလိုရတာအဲ့လေဒါကြောင့်ဘာရမလဲဘာရမလဲဘာလာလဲမဲလို့ရှင်တယ်အခုကတော့အဆုတ်ရပုံးရလဲကျမ်းမာတယ်ဘာရမလဲဘာရမလဲအမေမောဒီကံကမတင်းလို့ငါမတင်းလို့ပြောတာကံမင်းမောဆိုတော့ခဏပြောတယ်နော်အဲ့ကံမတင်းလို့ငါတင်းတယ်ဘာရမလဲငါငါအားထုတ်လိုက်တာနင်းမနာသေးရလားမလာဘူးမလာဘူး
ကျွန်တော်ကတော့အဲ့ဒီကြောက်ရတာကိုအဲ့ဒီလိုကနေရတယ်ဆိုတော့ဒီလိုကလည်းအဲကျွန်တော်
人家的训练，看他去来哪的，我拉人家。哎，你这个人干的话，你要不干？但是你这个人没有在国际，他上山没干嘛，就是这个。哎，国家的是上山，真的，他上山来了。国家的是上山没干嘛，就是这个，知道吧？那有什么办法？哦，你这个人家的这个训练。I don't know that the book on that, it's under the table of the day, it's very rare for that, now that. Tell me, I'm not even on the cousin of that. Now that I wear it, think I'll do that. That I'm going to be fine. Now that I have to get to. I want to say that I'm not going to be able to do that, I'm going to be able to do that.这个呢，有的时候在油江那边呢，浙江人民呢，就拿他们国家的教育啊，后来呢，他家长考什么了？现在房子啊，这越来越越来越现在越设计，他家都开的，没得了。后来搞这个，搞这个工作呢，一个是我爸的，一个是我妈的，在人家生下来，人家就是，后来都不要钱了，搞的，后来就上不了的房子了。哎，人家呢，刚刚在用的，刚刚是刚刚说说买的。那个哥俩在一起的，我他妈的，那个我他妈的，现在俺们这他妈的，后面有些男的就是六哥那个姓男的，你说谁呀？哎，我们俩一样的嘞，姓男的，你是哥是男的，那姓男的，哎，你刚刚讲的那个，刚刚你那哥一个一个一个姓一个啥子啊？不认得，刚刚人家讲的，那是我工作，我看到你过来，那过来那确实是过来过来的。那那留着干，那没有必须的干啊！就是那个上班的老板就是的，那老板我们老板说的嘛，不让去。啊，我这边的，那个人好生意啊，就是那个，我他妈的人家的，我就觉得这个人没拉回来处理啊，没拉来，他拉回来干呢？他妈真这个，他妈这个人说的，不让去就来。我就是这个，能进来能进来吧，别当处理这个，没拉来。啊，这个两个人在不过去，对面都是三个在不过去，是吧？好了，明白了？另外一个就是我的对象，对面都是三个，反正都是他他妈的啊！第二个你晓得？不是，第一个六岁的不过，第二个妈的那个老公出来玩六岁，现在已经六岁的第二个，那是阿婶家的不过的见那个，但是虽然他们三个刚刚来的，第二个妈的他们三个不，因为。你不要要了，你为了在油上你买所有现金，你为了上网买的，我这个，咱们分析说下呀，你这个你那个价格高了，价格高了嘛，你为了就买了，没钱你去的话，为了分析就下来，我这个呢，上天下地了，原来我刚刚讲这个的嘛，中央话的，中央话的，所以你没有了。那个我们那种吃的，后来的都在医院，都在那吃，都在那买的呀，都在吃当地医院。他们这个的，俺们的有啥呢？这个当家的，这个当地的，那个俺们这个当家的，他讲的啥呢？你这个这个东西，这个看到这样的，俺们要从那买的呀，俺们这个要买的，这医院的都是要钱的，这医院。行吗？这一来的都要把我的四个人拿的，我的都要拿拿的，我要拿的，可以啊，阿呆呀，你们是干狗，我们人家的，我讲讲，真的我要拿的嘛，这一来的都有关的，我要给你的，这是哪里？一来的都要的，从哪里？是人家拿的，那第二个你看你看，就是他在我拿的健康了，那没问题了，这不是搞了，我拿的没垃圾，我要拿的呀，我搞明白，好了。这边没完没，这边没完没，这边千万没收到的钱，没有让人看了，行吧？这边咋没完没？这边赔了多少没？这边没完，这边赔完了。哎，从哪里收的？这边从哪里收的？这边的从哪里？没干的是俺们收的。哎，你那哪对了？你说的呀，就他那对了，你那对了没？哎呀，我这样的就这样没看见吧？那个就是上面是女的了吧？三个人们来讲的，另外一个人来讲的，有什么就是你的人们来讲的，好了，咱俩就讲的刚才那个，我们来讲的，故意的这个，故意让咱俩走路，说了没说了？忘记那不啦？反正我那个，你这个小杨啊，反正你这个那个人，这个不是不行，哪个的？哪个的？
ဒီလိုကလည်းပြောတယ်နော်ဟုတ်လားမလိမ့်နိုင်တဲ့အချိန်ကိုခင်ဗျားတို့ရရလို့ဆိုလို့ရှိရင်ကျန်တော့ဒါနဲ့ပြီးနေတယ်သူကလည်းလက်ကြံ
ဟုတ်ကဲ့လို့ပြောကြတဲ့အခါကဥက္ကမလာရလာမှာအဲ့ဒါကံကံကလာမှာအဲ့ဒီဆိုရမှာလုံးတယ်လို့ပြောတဲ့ပုဂ္ဂိုလ်ဟာကိုယ့်လက်ကကိုယ်ပဲကိုယ်သိပြီးထားတဲ့ပုဂ္ဂိုလ်နဲ့တွေ့တယ်ဒါကစိတ်ကလက်ပါလို့မလို့ကံတဲ့ပုဂ္ဂိုလ်နဲ့တွေ့တယ်ဆိုရကြရတယ်ဒါကလည်းဘုရားရှိခိုးပြရတယ်ဗျာနော်ကျင်းကြရမှာအခုဆိုရတာတော့မဟုတ်ဘူး။ဆိုရတဲ့ဆိုမဲ့ခေါ်ကြတာအဓိကရေကတော့ဘုရားရေကတော့အတ္တမဝိသ။ဆိုတော့ကံဥပ္ပန္နမမိတ္တမဆိုတာအမှန်တရားတော့မိတ္တမရတယ်လို့ပြောတာလေဒကာရမလို့ဆက်လို့ရချင်းနေတယ်နော်။ဒါပေမဲ့ကံကတော့မြတ်တဲ့တရားလို့ဆိုတာပေါ့ဗျာ။သင်္ခေတ်ကတော့ဒီတရားကမြတ်တဲ့ဟောလို့ဖြစ်တဲ့ပုဂ္ဂိုလ်ကမဲတာလား။ဒီမှာဆောရဲ့ဥက္ကမစိတ်တက်မင်းဥက္ကမဆိုတော့အဲ့ဒါမိတ္တမျိုးရင်းရင်းကဒီဆောရဲ့အတ္တကနာဒီလိုဆိုတော့မိတ္တဝင်မိစမ်းဆောက်မယ်ဆိုတော့ဆရာတို့ကညာလို့လောက်ပါရဲ့ရင်းရတာအဲ့ဒါဒီဆောရဲ့ကျင်းနာဆုံးနာဆောရဲ့ဆောရဲ့ပြမှာတော့မိုးလို့လို့ပြောလားအခုပြောနေရောဆရာတို့အမှတ်ဆောက်အောင်ပါလုပ်တော့မတော်ကြမ်းနဲ့မလားဒီပါရမီကြီးရံကြီးလားဒီလိုလေတော့ငငလေးပဲမှကျန်တော့တယ်ဒါနဲ့ဆိုတော့ဒီလိုကိုပြုတ်ဆိုလိုက်ရတယ်အဲဒီခေါရံကိုပြုတ်ခေါ်လိုက်ဒုညာပါရမီကရှိရလားလို့ဆိုတော့ဒီလိုကြည့်ပါကခင်ဗျားတို့မျက်ကိုကန့်တယ်ပေါ့မဆိုးရင်ခင်ဗျားဒီလိုကဆိုတော့မိရမပြောဒီကကြည့်ပါပြောတယ်မိရမပြောဆိုတော့မိရမဆိုတာပြည့်စုံတယ်ကံရည်ဝင်လာတယ်ဆယ်လေးရက်ဆုံးမှာကျမ်းနဲ့ဒီလိုကျက်မှကျက်ပါမှာဆိုရင်ကန့်တယ်။ကျက်မလားဘယ်လိုဆိုကြမလဲ။ကန့်တယ်ဒီလိုကျက်မှကျက်ပါမှာဆရာတော်ဆောဆရာတော်ဒီလိုအားကိုးနေတယ်။ဘာမှမမြင်ဘူး။ကျက်မှကျက်ထိုက်ပါမှာဆိုတော့ဘယ်လိုမြင်ဒီနဲ့။ကျက်မလားဝင်လို့ကျင်တို့ပါတဲ့။မိရမတရားဆိုတော့ပါတာ။အဲမိရမတရားဆိုတော့မိရမကိုကြားတဲ့တရားဆိုတော့ဘယ်လိုကြအဲ့ဒါကြောင့်အဲ့ဒီဒီဥစ္စာဝင်လာတဲ့ကျွန်တော်တို့ကဒီ၁၄ရက်ကျင်ပြီးခုကဒီ၁၄ရက်ကျောင်းဒီရက်ကျင်မှာပြောကြတဲ့ဘုရားကဟောတာလို့ဆရာဘုန်းကြီးကဟောတာလို့ဒါကြောင့်မြန်မာလာခဲ့မယ်လို့ကံတက်ထုတ်လိုက်ဒီလိုကမြေမာရီပါလေကံတက်ထုတ်ရမယ်ဆိုတာရောကြောင့်ဒါမျိုးတော့ကဒါကဘာလို့ပြည့်တယ်လို့ပြရတယ်ဆက်မယ်လို့ဆိုရင်ဒီလိုဆိုရင်ငါရခုပြည့်တယ်ပါလေကကျန်လားကောင်းတယ်မဟုတ်ဘူးနော်အဲအခုတော့ပြန်ပါပြန်လို့ရတယ်ဒီလိုနေတယ်ဆရာကကျောင်းအပေါင်းကျင်းပြီးတော့လည်းဆက်ရတယ်ဆိုတော့မြင့်တယ်လို့ပြောလားအဲ့တော့ဒီစင်နာစင်နာကိုစစ်ပန်းရမယ်ရှင်တယ်ဆိုတော့ကျောင်းကမင်းနေတော့ဒီမှာပြန်လို့ရှင်တော့နော်ရှင်ရလားကောင်းပြီဒါလည်းဝါရမလို့ခင်ဗျားတို့မင်းတို့ကပြောတယ်ဘုရားကနာဆိုရင်အားထုတ်ရမယ်တဲ့ဘုရားကနာမားတဲ့ဆိုရင်အားထုတ်ရတာတဲ့ဘုရားကနာဆိုတာအားမအားထုတ်ရတာပုံကိုသူကမကြားဘူးကြည့်ဘူးဆိုတော့ဟုတ်ဘုရားကနာကျင်းနဲ့ကြားတာဆိုတော့ဟမ်ဘုရားကနာဘုရားကနာဆိုရင်အားထုတ်ရမအားတဲ့ဆိုရင်အားထုတ်ရမယ်ဆိုတော့မအားတာဘုရားကနာရှိတဲ့အားယူတယ်ရင်းရမာရာကလည်းဟုတ်တယ်တဲ့မာရာကကိုကျောင်းကဒီနဲ့ကကိုကိုကျောင်းကသာမကေအကြောင်းရမယ်ဆိုလို့ရှိရင်လေမာရာဝေဒနာကျမတို့မကောင်းတာကြားနေရတယ်အခုကြားရလို့လေကမာရာမပါတယ်ဝေဒနာပေါ်တယ်ဒုက္ခဝေဒနာပေါ်တယ်ဟုတ်လားဟိုမဲ့ရယူရယူရှိလို့ဒီလိုကအာဒါလေးယူထားလိုက်တော့ကောင်းတယ်ဆိုတော့ဒုက္ခဝေဒနာနဲ့ပေါ့ဒါကြောင့်အဲ့ဒါမအားရအောင်ကြီးဘာပေါ်တာလဲ။ဒါကြောင့်မအားရဝေနာပေါ်တယ်ဆိုတော့အဲ့ဒီမအားရဆိုရင်လုံးလုံးဆိုတော့ကြာဝိပဿနာဆိုတာအားမကောင်းလို့ရတာမဟုတ်ဘူး။မအားရတရားတွေကဝိပဿနာအာရုံကိုလည်းပဲကြောင့်မအားရဘူးဝိပဿနာရှိပါရှိပါလို့အတ္တမနိဘူးတော့ဆိုတော့အဲ့ဒီသဘောကလာပါရှိပါလို့ပြောတာ။မအားရတာကဒီပါဒီတော့မှတ်တယ်ရောဘဝကမှလည်းမအားရပါဘူး။ဟေးလာတဲ့ပတ်တော်ရှိခဲ့မှာ။ကျင်းမလား။ဘုရားပြောတယ်။မအားရပါဘူး။မအားရတော့မအားတဲ့ဘဝကဒါရင်ဝေးနေတော့။အဲ့လိုကောင်ကနေလို့ကြတော့ကျုပ်ရှိတာမှတ်ပါလို့မလာဘူးလား။အဲ့တော့ဘဝကမှလည်းဥပဒနာကိုသိရှိရ။အဲမအားတဲ့ရှင်ရှိတာဆိုတော့အဲ့ဒါတစ်လုံးကိုကျွန်တော်တစ်လုံးမှမင်းကြလားဘာဆုံးရှိရမားတော့ဆုံးရှိရမားတော့မားတော့ဘာလို့လဲ
ဝေမပေါ်ရင်အဲဝေမပေါ်ရင်ပေါ်ရင်ကြားလို့တော့ဝေမပေါ်ခြင်းပဲဟုတ်လားရောခြင်းမာလို့ပေါ်ရင်စိုက်ခြင်းမာလို့ပေါ်ရင်အဲဝေမပေါ်ရကြည့်ပါခြင်းခြင်းမာလို့ပေါ်ရအောင်အဲရှိခြင်းမာလို့ပေါ်ရအောင်ခြင်းခြင်းမာလို့ပေါ်ရအောင်အဲဝေမပေါ်ရင်ကြရင်ကမအားလို့တော့ဆုံးမလို့ဆိုလို့ရှိရင်ခင်ဗျားတို့ဘုရားကအရိပတ္တိကောခင်ဗျားတို့ကအဲ့တော့ဒီလိုကြီးပါဖြစ်တာဘုရားကဘုရားကဒါတော့အဲဒီလာတော့ဘက်ကရှိတာဘုရားမခေါ်ဘူးလားအဲဒီကဒါလဲဘက်ကရအဲဘုရားမခေါ်ဘူးလားခေါ်တယ်ဘုရားကိုဆောင်းနေရမယ်လို့ဆောင်းနေရမှာလို့ဝင်လာပြောရရပြောတာအဲဒါဘုရားနေရမှာခင်ဗျားတို့ကနားလို့မရှိရမလို့လိုက်တယ်ဆိုတော့ဒီရေနာကမလို့မရှိသေးလို့ဆိုငါကမပြည့်စုံတာပါလို့မှာပဲ။ဒါရှိတာ။ဒီမှာတော့မရှိသေးနိုင်လို့။ဒါကတော့ဆန်။ဘယ်နာရောတော့ခမရဲ့ဘူး။ဥရံကြတော့ကြံဆိုးလို့ရသေးရလား။အဲ့တော့ကအိဥပတိခေါ်ဆိုလိုက်တာခမရဲ့ကဘောကုန်ကြတယ်။ကြောက်ဘူးခေါ်ကြ။အိဥပတိခေါ်ဆိုတာမအားတဲ့အခါရှိသေးတယ်။အဘောကရရပါရောင်ပါရဲ့ကောင်ကနားရဲ့ကောင်ရှိဘုရားခေါ်တယ်ဘုရားခေါ်တယ်ဆိုတော့ဒီဒီတမ်းနေတော့ဘုရားပေါ်မှပေါ်တယ်ကွာဒီကတိနဲ့တကားတော့ငါရမဇင်္ဂနာကိုက်ရမယ်ကောက်ရမယ်ဆိုတော့ကျင်းမလာနဲ့ဇင်္ဂနာဆိုတော့မလာဘူးလေကွာအဲ့ဒီလာတော့လာတော့ဘောရမရောကမအားရလို့လေခင်ဗျားတို့ကျင်းမလာကျင်းမလာပဲကျင်းရတယ်မအားဘူးဆိုတော့မရတယ်မအားဘူးဆိုအဲ့ဒါပြောနေရတာကအားကြီးကစားနေရတာကအားကြီးကဒီကကြီးတော့တုံးကြီးပဲကြာအခုကဘာတွေကဖြစ်နေလဲဘုရားကအားရတယ်ဝိပဿနာကြီးအားဝိပဿနာရှိပြဌာနတွေပဲဘာရမလို့ဘယ်လိုလဲအဲ့ဒါကလာတော့လာတော့ဒါတော့ရမှာဆရာဘုရားပြောကြတော့ကောင်းကြတာအဲ့ဒီကကြီးပြောနေတာတိုက်တယ်မကြိုက်ဘူးလားအဲ့ဒီလာတော့ဘက်ကရှိသွားမယ်ဆိုတော့ကောင်းပြီးတော့အားလုံးကြည့်ကြပါတော့တရားဓမ္မရဲ့ဝေဒနာတက်ဆန်းနေ။ရှား။ဒီတော့နားလုံးကြည့်ကြလား။မကြားရတော့ဘူးတဲ့။အားလုံးကြည့်ကြတော့ကဝေဒနာတက်ပေါ်ကနေစောင့်နေနေရတော့ဘူး။တရားကြားလား။ဒီတော့စောင့်ရသေးရလား။အဲမစောင့်ရတော့ဘူးဆိုလို့ရှိရင်ဘုရား။အဲဒီကဘုရားဘုရားပါဠိကျောင်းနဲ့အိဋ္ဌကတိကလာပါရှိပါဆိုတာကလည်းဓမ္မတို့ဒီဓမ္မဘုံကနေလဲအကြိုက်ချက်သွားတယ်ဓမ္မဘုံကဒီလိုလေးလို့ရမယ်ဆိုတော့ကဒီလိုလေးကညံနေတော့ခွေရက်တယ်ဘုရားကဘာလို့ဘုရားကငါ့ကိုဘယ်လိုမှတရားလိုက်ကြမယ်အေးပြောကြဘူးအဲဒီတော့ကဓမ္မရာတော့ဆိုးနေကြအောင်မလားဒီကဒီဆိုးလို့ကြတာတော့တော့မှာဒီကမှာတော့တော့မဆိုးခြင်းလို့ဆိုမှာဒီလိုမှလည်းရမယ်ဆိုတော့ဥပဒနာကဘုရားကဘုရားမှာယူရတယ်အပြေရှိရင်မိစ္ဆာမျိုးပုံကိုခါရုပ်ကိုခါတုပ်ကိုပုံမှန်လာလားဒီရက်ကခန္ဓာကံပြောတဲ့ခန္ဓာကံဆိုတဲ့ခန္ဓာကံဟုတ်လားဗျာပြင်းပြီးငါသွားတဲ့ခန္ဓာကံဆိုတာအားကိုးရတာအဲ့ဒီဆိုရင်ဘာလဲဗျာဒီကပြောရတာကတော့ကဲကဲဆိုတာကအမှလို့ခလုတ်လို့ကြားလားအရင်ကခန္ဓာကိုရှင်းရလို့ကြမ်းမအဲဒါလို့ကဘာရင်းဆိုလို့ရှိရင်ဘုံအဘိက္ခံတို့ပြိဋ္ဌာန်တို့ကကြောက်ရတယ်ကြောက်ရတယ်ဒီကကြည့်တော့လားအဘိဓမ္မာကိုရှုပ်ရတဲ့အဲ့ဒါရှုပ်ကြမလို့မအားရတော့ဘူးရှုပ်ကြလို့ဆိုတော့ဘာရမလဲရှုပ်တဲ့ဉာဏ်ဆောက်ကြဉာဏ်ကောင်းအောင်ပေါ်ရတော့ဘူးရှုပ်ရတော့ရှုပ်တဲ့ကိုတက်တဲ့ဉာဏ်ဆောင်းနေမကြည့်ရဘူးလားဘယ်မှာပေါ်တယ်တော်တယ်တော်တယ်ဝင်လာလို့အဘိဓမ္မာရဲ့ဉာဏ်ကောင်းတဲ့ဉာဏ်မရှိတော့ဒါလို့ကြတယ်ဟုတ်လားမောင်ပြန်ဆိုရတဲ့ကိုစိတ်ကြည်နေတဲ့ကောင်တွေကဓမ္မတော့အဲ့တော့ပဲကြောက်ကြအောင်ပါပဲတခုခုဝင်မှာပေါင်းတော့ပေါင်းပါလို့ရအဲ့မောင်ဆိုင်ကလည်းမာရရောက်ရှိတာနဲ့ဆိုလို့ညာမှာမအားဘူးဆိုတော့မလုပ်နဲ့ပြန်လာကမလို့ဆိုတော့ကိုယ်ညာတာနဲ့ကြောက်ချောင်းညာမှာလေးရတာမရှိဘူးလို့ဒီကမဟုတ်ပါနဲ့ရောင်းလို့ရကိုယ်ညာကလည်းဆိုလို့ရှိရင်ညာမှာကိုယ်ရမှာတော့ဝင်မှာပေါ်လို့ဆက်နေတာပဲအဲ့ဒါဘုရားရဟန်းကိုကြိုးစားနေတာဆန်းနေကြပေါ့ဆန်းနေတာကကြားလာတယ်မြင်ကြည့်လိုက်သုခရဟန်းမပေါ်ဘူးလားအဲ့တော့ဒီသုခရဟန်းကိုကြိုးစားခဏလေးဒီသုခရဟန်းပြည့်ပြည့်ဆိုဆက်နေကြလို့ဘူးလားအဲ့ဒါသူ့ဆန်းနေရတယ်နော်ဘယ်အလေးလိုရတယ်မရှိဘူးလို့သူ့ရဲ့ကိုယ်ကိုယ်လည်းနေလားအရင်ကရဟန်းရောလဲရလို့ပြောလားအဲ့ဒါဒီကကြီးကဒီအားရဆုံးလို့ခံပါလားမအားရဆုံးလို့ခံပါလားဒါကမှလောကတရားနဲ့မအားရဆုံးလို့ခံပါဘုရားကအချိန်ကြီးလို့ဟုတ်လားခမားတဲ့ကောင်နဲ့လားမားတဲ့ဆိုလို့ခေါ်တယ်မား
ရာမရောမျိုးလုံးဘုရားရောရာမျိုးလုံးဘုရားရောရှိတယ်မျိုးလုံးရုံးနေလုံးနော်ဒါကမျိုးလုံးနဲ့တော့မလဲဝိသုကြီးကြီးတစ်ခုဘောဗျာအဲ့တော့နော်ဒီကကဘာလဲရုံးနေလုံးဒီကအဆင့်အဲ့ဒါရုံးနေလုံးဆိုတာအကြီးမားနဲ့ခေါ်တယ်အဲ့ဒီဒီမှာနဲ့ဒီကအဆုံးတော့ပြောလို့ရှိရင်အရေးမပေါ်ဘူးလားအဲ့ဒီကစိတ်ထဲမှာမြင်စိတ်ရမှာဒီတော့မှပေါ်တယ်သူတို့ရတတ်တယ်နော်ဟုတ်ကြလားဒါကမြင်လို့ဒါကမြင်လို့ဒါကအမြင်ခံလို့ရုပ်ကကနေဖြစ်တယ်ဒါကမြင်တော့ဒီကဟုတ်တော့မြင်တယ်ဟုတ်ကြသူကဒါကမြင်တယ်ဒီကဟာမြင်တယ်ဒီကကမြင်တယ်ဟုတ်ကြအဲ့လိုကြတဲ့ဒီငွေကလေးကိုဘုရားရမတို့သင်ကြကြလို့ဘုရားကံကရမကြီးကိုယ်တော်ရပညာရမှာဒုတိယပထမဝင်ဧရရပါအရှင်သာရိပုတ္တရာငါ့ကိုသင်ကြမယ်လို့ဒီကလာသင်္ခန္ဓာကမနေ့ကသူသားနဲ့လောကကြီးရပါမယ်ဆိုလို့မကြည့်ရနဲ့ကွာမင်းတို့ကလည်းဆိုရင်မတော်ပါဘူးဒီကရာမရေအဆုံးမှာနင့်တရားတစ်ခုမျိုးရည်ရည်ဆိုပြီးပြလာသင်္ကြန်ရုပ်တွေကသင်္ခါရမျိုးတွေတရားကြီးရဟုတ်လားအဲ့တော့ငါမျိုးရည်ရည်ကခန္ဓာရလူမှာခန္ဓာရနော်မျက်စိကလည်းဆိုလို့ရှိရင်ကျောင်းကတစ်ခုဟုတ်လားတစ်ခုဉာဏ်နဲ့တစ်ခုဉာဏ်နဲ့တတ်တဲ့ဇနီးဒီကတစ်ခုဒီကတစ်ခုဉာဏ်နဲ့တစ်ခုဉာဏ်နဲ့တတ်တဲ့ဇနီးဆိုတော့တစ်ခုရဲ့ဉာဏ်အာရုံတော့ရဒီပါရင်ပေါ့အချမ်းတော်ရတာလည်းနော်တော်တော်များမင်းမိသားစုဆိုလို့ရှိရင်ကျင်းမတော်ငါငါ့ဥစ္စာလို့ရှိကြပါလေမြို့ဒီကကြီးကနေပြောရမလို့မတော်ငါငါ့ဥစ္စာမဟုတ်ဘူးလို့ပြောတယ်ဒါလည်းကငါ့ဥစ္စာငါ့ဥစ္စာမဟုတ်ဘူးရှိတယ်ဒါရောဒါရောမဟုတ်ဘူးလို့ပြောတယ်အေးငါ့တော့ဒါတော့ဥစ္စာဘုရားရဒီကဘာမျိုးလဲမျိုးရတော့မင်းမျိုးငါဒီမောက်ကငါငါဥစ္စာမဟုတ်ဘူးလို့မင်းကပြောတော့ပြောတာလေပြောလို့ပြောများတော့လည်းမင်းမျိုးသားလို့ဆိုလို့ရှိရင်ဘုန်းကြီးတို့ဒီဟာဘုန်းကဘုန်းကငါဥစ္စာမဟုတ်ဘူးဒီလိုအလေကအဝင်းမျိုးလည်းငါဘုန်းကငါဥစ္စာမဟုတ်ဘူးအခုလိုဘုရားကဘုန်းကငါဥစ္စာမဟုတ်ဘူးလို့မင်းပြောရတာတော့အဲ့ဒါလို့ဆိုအရှင်ဘုရားမှာသင်္ကြန်ရုပ်တွေကရှင်းတော့သင်္ကြန်တော့ကျိုးလိုက်သက်ခုသက်ခုဉာဏ်မှာသက်ခုဉာဏ်တတ်ကိုသမီးမြေရံဒိဋ္ဌောမြေရံပညာရမြေရံထုတ်ကြလို့ဒိဋ္ဌောမြင်လို့မြေရံထုတ်ကြလို့ပဲပညာရသိရင်ထုတ်ကြကိုမြင်နဲ့မြင်လို့မြင်နိုင်တယ်ဒီကသိရကြည့်ပါနဲ့ဒီဟာလေးထုတ်ကြကြတာလည်းမြင်နိုင်တယ်ဒီလိုရတာပဲဒါထုတ်ကြကြတာရောမြေရံထုတ်ကြကြတာရောအဲ့ဒါကထုတ်ကြကြတာလေဒီမြေရံဒိဋ္ဌောမြေရံပညာရမြေကမ်းကမ်းဒါမှမဟုတ်မနေတော့အပ်တာပြီးတော့ဒီထုတ်တာပြတာလေးတွေမြန်မာနဲ့တတိယကြီးသားတော့မတ်တော်ကနောက်ဆောင်မှုပြီးတတိယကြီးလိုက်ဒါကဓမ္မတွေဒီလိုမျိုးတွေတော့ကြာအဆူရကဆူရကဘာဆူရကကဥပ္ပစီခင်ဗျားတို့အလုံးလိုက်တဲ့ပုဂ္ဂိုလ်တွေကအခုဆန္ဒမြင်တော့ဉာဏ်ကျေကမှာတော့ဓမ္မတွေဆုံးမဲ့ကြတာဆန္ဒကဒါလေးကသာမြင်တယ်ဘာမြင်လဲနောက်ကနောက်အောက်ဆောင်မဟုတ်ဘူးလို့ခေါ်လိုက်ပါတော့ဆိုတော့ဒီခုတဲ့ခါမှာဒီလိုမြင်ရတဲ့ဓမ္မတွေသဘောကျလားဘယ်လိုကြည့်ရပါလဲသင်္ခါရကိုကြည့်လိုက်ကြဘာလို့မြင်ရလဲဟောဓမ္မကဟောရုပ်လည်းဒီမှာမြင်လို့ထိတ်တယ်မြင်ကြပါလားမြင်တာဟောဒီလိုမြင်ရောဘာမြင်ရလဲဟောဒီလိုဆုံးလို့ကောဒါကြောင့်ဓမ္မတွေခင်ဗျားတို့အမြင်မှန်ဟာအဲ့ဒီကြောင့်အမြင်မှန်လို့ခါဒီကရင်းမှန်ကြတော့ဘောကြထုတ်တာနဲ့ပြတ်တာမြင်မှာအဲ့ဒါမကျေနပ်တာနဲ့ပဲဒါကဆရာကကြားပြီးတော့ဒီလိုရှိပါတယ်ငွေစုံကြီးပို့လာတဲ့ကြောက်ကိုဒီကြည့်တာပဲဒါနဲ့လေရပြန်လာတော့ခွင့်ကြည့်လိုက်
ခရရရံသိကြပါလို့ပြောလာတယ်။ငေးရံသိကြပါငေးရံသိမှာလို့ခရရရံသိကြကိုယ်ကမကြက်တာမြင်လားတဲ့။ရင်းကြရတယ်။ဘာလဲ။ကြက်ရုပ်လည်းမမြင်ဘူးကြက်တယ်။ကိုမကြက်တာလည်းမြင်လားလဲ။ဒါကလည်းဒီရုပ်မှာလည်းကြက်တာ။ဒါကလည်းကိုမကြက်တာလည်းကြက်တယ်။ဒီအကျောင်းလည်းကြက်တာ။ဒါကလည်းကိုမကြက်တာလည်းကြက်တာ။ဒီကြက်တယ်။ဒါကြောင့်ကိုမကြက်တာလည်းကြက်တာ။ဒီကဘာလို့မလို့ အမေကလည်းသူဒုက္ခနဲ့ဆိုနတ်တာလည်းသူ့ကိုယ်ကလည်းကြက်တာပါခေါ့ဗျာ။ဟုတ်လား။ကိုယ်ကကြက်တာကိုမြင်တယ်ဆိုတော့ကြာ။ဟုတ်လား။ကိုယ်ကကြက်တာကိုဘာလဲ။ကိုယ်ကကြက်တာကိုမြင်တယ်လို့ဆိုရင်ကိုယ်ကကြက်တာကနိစ္စကံတတ်။မြင်မှာကမကလည်းခံ။ကျန်လား။ကိုယ်ကကြက်တာကဘာလဲ။အခရရရံသိကြလို့ခွန်း။ ခရရရံခရရရံကုံနာရရရကြက်တာပေါ်လိုက်ရ။ခရရရံသိကြပါ။ဒီလိုကတော့မြဲရံလို့ကြာမြဲရံလို့ငေါ်ရပြီ။ခရရရံသိကြပါပညာရ။ကုံနာနဲ့ကြက်တာသူကြည့်တာပါပဲ။ဘာရမလို့ရင်းကြ။ဒါကခင်ဗျားတို့စီကန်းစီတိုင်းရုပ်ရမတွေ့ရှင်နဲ့စိတ်ရမတွေ့ရှင်နဲ့နော်။အားဒီကခင်ဗျားလည်းမတွေ့ရှင်နဲ့ရုပ်ရမတွေ့ရှင်နဲ့ကုံနာပြတာလို့ကြည့်လို့ရအရရေးကြည့်ရမလို့မှာ။ ဘာရမလို့သိကြတာဘာလို့ကြိုးလို့ရင်းနေလဲ။ဟုတ်ကဲ့။ဟုတ်ကဲ့။နောက်ကြတာကိုယ်မှာပြတာဒါရောလို့ခေါ်ရဲဆိုတာနောက်ကသူစမ်းတာ။ကိုယ်မှာပြတာကိုကြားလို့ဆိုတာနိစ္စကိစ္စနောက်ကသူနာတယ်။နိစ္စကိစ္စနောက်ကသူကြည့်ပါရဲ့။ဘာနိစ္စကိစ္စနောက်ကကြားမှာလည်းနိစ္စနဲ့ကိုယ်မှာပြတာပဲ။ဟုတ်ကဲ့။အနတ္တရော။အဲ့ဒါကိုယ်မှာပြတာလို့ကိုယ်မြင်သိ ဟုတ်ကဲ့ပါဗျာ။ဒါကြောင့်ကိုယ်မှာပြတာကမိစ္ဆာရကမှာကမြင်မှာပြတာကမဟုတ်ဘူး။ကိုယ်မှာပြတာကမြင်မှာပြတာကမဟုတ်ဘူး။နောက်ကဆင့်နေတော့ဘာရမလို့အမကအမြင်မှန်ကိုသူပြောရင်းရမ်းတာဆင့်တဲ့ဘုရားဟော။မင်းရဲ့လုံကိုရှင်သာရိပုတ္တရောပြောကြမှာဆိုကိုယ်မှာပြတာမြင်လာတယ်ဒီလိုမျိုးနော်။ရုပ်ရဲ့မြင်ရမှာမြင်တယ်၊ဒီလိုမြင်မှန်ကိုပြောရမှာကိုယ်မှာပြတာလေ။ ဒီလိုပြောပြီးတော့တောင်းခံရတာပါပဲ။ဒါဆိုတော့ဥယျာဉ်ကြီးကဟောဒါရံကဆင်းတဲ့ပုဂ္ဂိုလ်ကြီးအမြင့်ဘုရားသူရံကမဟုတ်ချက်ချင်းနော်။ဘုရားကဥယျာဉ်ကဆင်းတာမဟုတ်လား။ဒီမြင်လို့ပြရမှာနော်။အဲ့ဒါဒီတဲ့ကမားတော့လေတက္ကသိုလ်တော်ကဘာမှမဖြစ်တဲ့ပုဂ္ဂိုလ်ကိုရှင်းနေတော့ဒါကိုမြင်လို့ယုံကြည်တာလို့မလုပ်ဆိုတော့ဘူး။ယုံလို့ဆင်းချက်ကိုချက်ပြီးမှတ်။ဘာမြင်လို့ဒီ
ဘောမှာရှိတဲ့ပုဂ္ဂိုလ်ကသိရှိတဲ့ပုဂ္ဂိုလ်ကသိကြပြီကုံနာပြတ်တာသိပြီအဲ့ဒါမိစ္ဆာဒုက္ခနဲ့တော့တွေ့ပါပြီပဲဆိုတော့ဘလောက်ဝိတ္တံများတယ်ဓမ္မတွေအမှန်ပါဘုရားအမှန်ဝိတ္တံများတယ်တဲ့ဝါရဏတွေကောင်းတယ်သိကြံတာရှိကုံနာပြတ်တာတွေ့ရမှာရှိမှာလားဘယ်လိုပြောရမလဲ။အဲကိုယ်ကရုပ်ရှင်ရုပ်ရှင်နေရတဲ့ကာလမှာဥပဒေဟောကံဒီပါရိစ္ဆေကညာမရှိသေးဘူး။ပြန်လား။ဘယ်မှာပြည့်နေတဲ့ကောနာမရိစ္ဆေကညာ။ဒီကဒီပါရိစ္ဆေနေတဲ့ကောဒီပါရိစ္ဆေကညာ။ပြန်လို့ဘာလဲ။ဘာလဲ။ပြန်မှာပြတာပြန်မှာ။ဒါကြောင့်ဝေနာရှိဆိုတာလဲနာမောဆန်းလို့ခေါ်။ပြန်ပြီးတော့ကုံနာပြတာပြည့်စုံကြပါရုပ်ရှိဆိုတာကကုံနာပြတာပြည့်စုံတယ်မဟုတ်ဆိုတာအာရုံရာရမတွေယနေ့တမုဆဲတွေဖတ်တာပြည့်စုံ။အော်ပြည့်ရတဲ့အခါကျတော့ဖတ်ခွင့်နဲ့ဖတ်ခွင့်နဲ့ကုံပြတ်သွားတာလေဒီညာပေါ်ဒီညာကိုပြတ်ဆက်သွားတာလေ။အော်ကုံပြတ်တာဆိုတာဟုတ်သားရဲ့ဆိုတော့ပြေကနာပြည့်တယ်ပြေကနာပြည့်နေတာကိုပြရပါတော့ဗျာ။ညညာကအဲဒါပြေကနာပြည့်တာကိုပြတော့ပြေကနာပြည့်တာကမစ္စရကနာကကိုပြတာကမကပြတ်ဘာကြောက်လားအဲ့တော့ရာဂမတို့ဒီလိုမျိုးကားလို့ဆိုလို့ရှိရင်ရှင်ဆံတတ်တယ်ရမ်းတာဖြစ်မှာရှင်ပါဠိဘုရားကအဲ့တော့နှောက်နေတာမင်းကပြောချင်တယ်ငါ့ကိုငါ့အနောက်ကမဟုတ်ဘူးလို့မင်းကငါ့ကိုဖြေတော့တယ်မင်းကဘာမြင်နေလဲဘာဖြေတာလဲဒီလိုမျိုးတာဘယ်ပြောတာဖြေတာဘုရားပြောတာမြင်လို့ဒီလိုငါ့ကိုငါ့အနောက်ကမဟုတ်ဘူးလို့ဆိုတော့တာရာဂမတို့ရင်းနေတာဟုတ်လားနောက်ကငါငါ့ဥစ္စာမဟုတ်ဘူးဆိုတာလို့ဆိုပြီးသမာမာနဒိဋ္ဌိသုံးခုဆိုတာသမာမာနဒိဋ္ဌိသုံးခုနဲ့ကလေးကနည်းနည်းမှမကြည့်ပါဘူးလို့သမာမာနနဲ့မဆွဲလာမာနနဲ့ခေါင်းကဒိဋ္ဌိနဲ့လည်းငါ့ဥစ္စာမဟုတ်တော့ပါဘူးဆိုပြီးတော့ကလာ
ก็มาดีกว่าเลยกูมาเจอกันเนี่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 ยกูมาเ
哎呀，我他妈的！你这个你家里说的行，先上那个人家去嘛，现在一会儿就这样来没了。你那有钱的，那不那那啥没富裕，你那那有钱的，那不那那啥没富裕，说啥的？这个人家有钱的，哎呀。 那个那那有啥没会说的？啥的？他妈妈那都是中国说的。他妈妈那都是中国，那都是那那那么几个，他妈妈那都是那个，那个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 那
ဒါကလည်းနေလို့ရှိရင်ခင်ဗျားတို့ဝိဇ္ဇံဖြစ်ပြီးကြတာဝိဇ္ဇံအားဖြင့်ရတော့ဘောတဲ့ခင်ဗျားတို့လက်ရှိပေါ်ကြမှာစောင့်ရှိနေတဲ့ကလေးဒီတန်းကုန်းတော့တော်ကြအောင်လားဒါတော့အဲစောင့်ရှိနေကုန်းနေကြတဲ့ကုန်းနေကြတယ်လို့ဝါနာကပြည့်နေတဲ့ဘောကလည်းဆန်းကုန်းတော့တော်ကြအောင်လားဘောကလည်းရှိတယ်ကြတယ်ကောင်မခန္ဓာကိုယ်စိုက်ရမလားခန္ဓာကိုယ်စိုက်တော့ဘယ်လိုကြည့်ရမလဲကုန်းနာပြတ်တာမြန်မာကြည့်ကုန်နာပြတ်တာဉာဏ်ကြီးတာကုန်နာပြတ်တာကအနိစ္စဒုက္ခအနတ္တာဟုတ်လားကုန်နာပြတ်တာသိကြလားမဟုတ်ပါဘူးမဟုတ်ပါဘူးဆိုတော့ဒကာရမတွေဉာဏ်နောက်ကလည်းဒနာမလိုက်တာဝေဒနာနောက်ကလည်းသိနောက်ကလည်းအဲနောက်ကနောက်ဆောင်မဟုတ်ဆိုတော့ကနောက်ကိုဟုတ်လားဧကနာမှာဧကနာတိဧကနာရတာဆိုတော့ဒကာရမတွေတဏှာရောမာနာရောဒိဋ္ဌိရောမရှိဘူးနောက်ကနောက်ကနောက်ဆောင်မဟုတ်ဘူးကုန်နာပြတ်တာမြင်တဲ့အတွက်ကုန်နာပြတ်တာကိုမြင်တဲ့ဒကာရမတွေနောက်ကနောက်ဆောင်မဟုတ်ဆိုတော့အထူးကျင့်ကြံမယ်ဘူးဒီအရင်မြင်တဲ့နာမ်ကိုကမြင်နေတဲ့အတွက်သူတို့ကလာကုန်မလားဘူး။ခန္ဓာနာရီကလာရတာ။ဒါမြင်တော့ပါ။တဏှာရတာမြင်တော့ပဲ။အဲဒီခန္ဓာနာရီတို့ကိုဘုရားကပြုရတာပါရင်ဆိုမြင်တော့ကတ်ပါ။ကျောင်းလာမြင်လာလို့ရပါလား။မက်ကမြင်တယ်တဲ့။မက်ကဘာမြင်တယ်လို့မေးတော့မိကလည်းကနာတာမြင်တယ်။ကိုယ်နာပြတ်တာနော်။အဲဒီမြင်တဲ့အချိန်မှာသူတို့ကကြားမှတ်နိုင်လား။မမြင်တဲ့ပုဂ္ဂိုလ်မင်းရဲ့ဘက်ကမှသူတွေကကြားမှာမင်းရဲ့ဘက်ကမှမရပါဘူးဆိုတော့မင်းတို့ကလည်းကတော့တွားတတ်ကြသူတွေကကြားမှာကြားမှာဒီကမရဘူးသိလားသူတွေကကြားမှာလာတော့အဲဒီကကြားရပါမှာလို့သူတွေကကြားမှာဆိုသူတွေကကြားရတာမဟုတ်ပါဘူးခင်ဗျားတို့အားထုတ်နေတော့ငါနဲ့ပြန်မမျှလို့ရှင်ဒီလိုရတာဒီလိုဒီကမှသိဆောင်ရတာမဟုတ်ပါဘူးတော်ကြလားအဲ့ဒါသူကကြောင်းငါ့ကိုဆိုတော့ဒီကတော့ဓမ္မကရောအိတ်ရှင်ရောသူကကြောင်းငါ့နဲ့မောင်းနေဆရာရှင်မှာထောင်းရောက်ရှင်ကိုယ့်အကိုကိုယ်ခမ်းနဲ့ကိုယ်ထောင်းရောက်ရှင်မှာကြောင်းငါ့ပြီးရတယ်။သိလား။အဲ့ဒါကြောင်းငါ့ကိုဆိုတော့ရှင်ရှင်ရိုးလို့ဆိုတာလားအားလုံးတွေအတွင်းလို့ဆိုတာလား။အဲ့ဒါဘုရားတော်ကမှဆိုလို့ဒါကနောက်ဆုံးတိုင်းမှဆိုလို့ခမရတဲ့ကဖေးရတယ်လို့မနှောရဘူး။နော်အကျောက်ကိုဘယ်လိုကိုအကိုကိုယူနေတာလဲဆိုနောက်ဆုံးတိုင်းမှဆိုရခဲ့တာ။ဥပါမေကိုယ်ရတဲ့ကြရပြန်တယ်ဦးနာဘယ်မှာကဘာမှမရဘူးနားတော့ဒါရောရောရနာတော့ညံလာတော့သင်္ကြန်ဥပ္ပယကမေးတာမင်းကောင်မြင်လို့ပြောတာနောက်တော့ငါအနောက်ဆောင်မဟုတ်ဘူးလို့မင်းကပြောနေရတာလဲဆိုတော့ဒီကောင်ကပြောတယ်သင်္ကြန်ဘက်ကမြန်မာနဲ့ဆိုနောက်ကငါအနောက်ဆောင်မဟုတ်ဘူးတဲ့နောက်လို့ဆိုတာတဏှာနော်ငါဆိုတာမာနငါအဖြစ်နဲ့ဘုမာနပဲဟုတ်လားနောက်ကဆိုတာသင်္ကြန်ထားတာဘုရားမြေကနောက်ကပါရလို့နာနာကနာနာကြတာအဲနောက်ကနာနောက်ကမဟုတ်ဘူးလို့ပြောပုံသာပြတာမြင်ကြတဲ့ဒါဒီပြတ်သွားတဲ့ဘုရားတွေကနောက်ကနာနောက်ကမဟုတ်ဘူးလို့သိစားယူပါတော့ခွာဒီလက်ကိုတော့ပါရိကွာမင်းငုံတိတ်တော့ကြတာလေမှန်လို့ရှင်ဘာလို့ကြည့်ရထောက်ခံရှင်ဘာလို့ကြည့်ရထောက်ခံ
တော်ရမရူရတာကမှာပြေသင်္ခါရုပ်ကြီးထောက်ခံတယ်သင်္ခါရုပ်ကြီးအခါမင်းကလူသားရထောက်ခံတာလည်းမျိုးဟုတ်ကဲ့လူသားရမှာထိတ်ကြမ်းကြတဲ့ပုဂ္ဂိုလ်ကထောက်ခံဒါကြောင့်မြင်တဲ့ပုဂ္ဂိုလ်ကလည်းဘာဖြစ်မဲ့ပုဂ္ဂိုလ်လဲရမ်းတာကျင်းတဲ့ပုဂ္ဂိုလ်ဒါဖြင့်ခမားတယ်လို့ရမ်းတာဖြစ်ရင်ဒီမြင်ရပုဂ္ဂိုလ်ရှင်းမလားဒုက္ခကတည်းကမြင်နေလို့ရှင်ဒီမြင်အမြင်မှန်တယ်လို့ဒီလိုညာလာလို့ဆိုတာကမဟုတ်တော့ဆိုတော့ဘလောက်ပုဂ္ဂိုလ်ဒီပြက်ကမေးလို့ဘလောက်ပုဂ္ဂိုလ်ဒီပြက်ကထေတာကအဲဒါတော့မဟုတ်ဘူး။မဆိုင်ဘူး။အခုကသူရောင်းလာတာကမေးလို့ရောင်းလာခြင်းမဟုတ်ဘူးထေတယ်လို့ဆိုကြပြန်ဥပါဒံဒီလိုခံနေတာပဲကြားပြီ။အမှန်ခံနေရလို့ဆိုတော့ပေါ်ကြလား။အဲ့ဒါသူ့ကိုရှင်ကြီးဆရာသူလုတ်တယ်လို့ဆိုတော့ယနေ့ပေါ်ကြတယ်။လေရှင်ကတော့ကွန်တာပြက်တာညာနေတယ်ကျေးဇူးပါဘယ်လိုလုပ်ရမလဲအဲကုံနာကျက်တာမြန်လို့ရှိရင်ဖြင့်ကုံနာကျက်တာတလုံးနဲ့ကုသပြီကုံနာကျက်တာကိုတူအောင်မင်းငမုံးမှာပါလေကနော်ခင်ဗျားတို့ကမကြောက်ပါဘူးကုံနာကျက်တာကမြန်လို့မကြောက်ဘူးမင်းငမုံးကလာမလာရကြရအဲ့ဒါဆုံးမှာမရကုံနာကျက်တာကဘာလို့ဒီနောက်ကမလာဘူးသူကဆုံးမှာမဆုံးနိုင်ဘူးလားအဲ့လိုလည်းအားထုတ်ကြရလားကောနောက်ပါဘူးလေညာညာညာဆိုတော့ကဆရာပြီးလို့ရတယ်ညာညာမဟုတ်ဘူးကိုယ်ကဘယ်မှာဖြတ်သွားတာကိုဆိုတာတော့ကြောက်ရလားငြင်းငြင်းဆိုတာကပါလို့ဆိုတာကိုယ်ကဖြတ်သွားတာကိုဆိုတော့ဘုရားကဒီငြင်းပြီးဒီငြင်းပြတ်လို့ဆိုနေကိုယ်ကမပြတ်နိုင်ဘူးလားဟုတ်ကဲ့လားဒါကဘယ်လိုလဲဆိုတော့ငြင်းငြင်းကြီးဆရာပေါ်မှာမြည်လားပုဂ္ဂိုလ်ကြီးအထုတ်တဲ့ဆက်နေသူကြီးပေါ်မှာမြည်လားဒီဆက်နေမှာမြည်ပါဘယ်မှာလုပ်နေရဘူးဘယ်မှာလားဒါလိုပါပဲသင်္ကေတဥပ္ပယအမြင်အမြင်မှန်ကွာမြေကြောက်ကဒါကြောင့်ငါကနာမရဘူးဆိုလို့ဆိုတော့ငါကျင်းတော့ဒီကဆင်ရဲတဲ့ပြည်ကအမေကျင်းနဲ့ဆင်ဆန်းတာနဲ့ကျင်းတော့ပါအဲ့ဒါသူကလည်းလာတာလားပရိသတ်လေးတော့ဆင်ဆန်းတာမဟုတ်ပါဘူးလေပါလို့ဆင်တော့ဆိုတော့ကနော်ဒီလိုဒီလိုတောင်မှဆင်းလာတော့ဒီလိုမြေကိုဆင်းလာတာသူကဟောလို့မရသူကဟောလို့မရဒါသူ့လည်းကြားပါဘူးဆင်းလာလည်းကြားပါဘူးဘုရားလည်းကြားရတော့ဆုံးတော့ကရုပ်သာအားဘုရားဆုံးတော့ကြွားဆင်းဆင်းကြတာတော့မင်းသေးသေးချက်ကမှတ်ပါဘုရားဆုံးတော့ကြွားမြိတ်ကြီးတတ်တဲ့ဆလိတ်ကကြွတော့ရောအာမဇိတတ်တဲ့ဆလိတ်ကမှတ်ပြီဘုရားတော်ကတော့မြိတ်ကြီးတတ်ပါတော့အာမဇိတတ်တဲ့ဆလိတ်ကမှတ်ပြီအဲဒါလို့ဘုရားကမှတ်တာညာမလေးကြားလိုက်တော့နှင်းလို့ရဟုတ်တယ်မနှင်းလို့ရမဟုတ်ဘူးငမလည်းကြောင်းတော့ပါလေမပြီးဘူးကောင်းငရမလို့နေနေလိုက်တယ်မနေနေမလို့ဆိုတော့ခင်ဗျားတို့ကငငလိုက်တော့တတိယညကြားအပြုကြတာပြီးပြီလို့ဆိုပါတော့နော်တတိယညလိုက်တော့ခင်ဗျားတို့ပြီးပြီတဲ့ပုဂ္ဂိုလ်ကကိုယ်လေးကျန်တော့တတိယညလို့ဆိုရတယ်တပည့်ကြောင်ကအဲနေနေလိုက်တာပေါ့နေနေအဲ့ဒါမေဂိတကစလိတ်ကံဆိုတာမေဂိတကပြီးနေစလိတ်ကံပြီးနေတဲ့ပုဂ္ဂိုလ်ဟုတ်တယ်ဟုတ်ပြီအမေရိကကမင်းနဲ့ရောက်ရင်ရှိတယ်သူကမဟုတ်ရှင်းမသိဘူးမမူရမဟုတ်ဘူးရှင်းတယ်ဒါပါကြာဒါကြောင့်ကြောက်တဲ့မင်းရဲ့ပုဂ္ဂိုလ်ကြောက်တဲ့မင်းကြောက်တဲ့မမူရမဟုတ်ကြောက်တာလောက်တော့ဒီပုဂ္ဂိုလ်ကလောက်ကြလားဒါလေတဲ့ဒါကြောင့်ဝါရမတဲ့သူကမမူရမနဲ့သူလုံးနေတော့လေသူကမမူလို့ရှိရင်သူကလောက်မှယူမလို့ဘူးသူကမမူလို့ဒီလိုကြသူလည်းနေဆုံးပါလေဘာကြောက်ရလားဘာလို့ကြောက်လဲလို့ပြီးလို့မကြောက်ဘူးလားဒီမှာလည်းခမားတို့တဏှာနဲ့ခန္ဓာနဲ့စွန့်နေလုံးနေတဏှာနဲ့ခန္ဓာနဲ့မစွန့်ဘူးဘုရင်တို့ကြောင့်နော်တဏှာနဲ့ခန္ဓာနဲ့စွန့်ရင်ဒါလေတဏှာနဲ့ခန္ဓာနဲ့မစွန့်ဘူးဒါခမားတို့တဏှာနဲ့ခန္ဓာနဲ့စွန့်မစွန့်ကိုခမားတို့ကခမားတို့လုံးမလို့ကိုကြည့်ရအောင်ကြည့်ရအောင်ကျင်းကြရမယ်ဥမာပဲမိမိခန္ဓာနဲ့မိမိကံနဲ့စက်တယ်လို့ရှိတယ်။မိမိကံနဲ့ကာယမိခန္ဓာနဲ့တော့ရှိတော့ဥမာမှာကြွကြတော့မင်းမနေတဲ့မိမိကဥစ္စာရှိရံတော့တယ်။ဘာလို့ဒီကံဆိုလို့ကျင်းနေရလို့ဆိုတော့ဒီရကြဖြစ်မှာဖြစ်။အဲ့ရှင်းနေတယ်။ငါတို့ကဒီရကံနဲ့ရှင်းနေတာမပြတ်ဘူး။မမေရင်ကဘာကျင်းနေရလဲ။ဒီရလက်ကျလို့ရတာ။ငါတို့ကလည်းမကြ။ငါတို့စက်စက်ပြီးရှင်းနေတယ်ဒါကြောင့်ဆက်ဆက်ရင်းနေတော့ဒီကရင်းနာရောက်တာနဲ့ဒီကဆင်းနေတာပါပြန်တယ်။ဒါကလူသားနဲ့ဆက်ဆက်လို့ရှိ။ဒီက
Thank you.
ဒီကနေ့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 
တော့ဒီရောတာတပည့်ရပါဘုရားမြေရောတာဟာဒီလေရောတာလားတပည့်မတပည့်ဆုံးမြေမှာမြေရောတာတပည့်ရလားဒါကြောင့်အမနာယေကြီးတယ်ဆိုတာပေါ်လာကြတယ်ဒါရောဘုရားဝါရမတွေမှာတပည့်လို့ဘယ်စီနေရလဲမှာတယ်ဘယ်လောက်ကမြောရမေးကြမြောရတိုင်းငါရကလို့ပြန်လာစိတ်သာပြက်သာကိုဥပဒေညီမေးရတာကမားရပါရဒီစိတ်သာလေးကပေါ်မြောပြက်ပြန်လာပြန်လာအနာရဲ့အလုပ်ကဘာလဲစိတ်သာပြက်သာကညာလို့မိစ္ဆာငုံမမတတ်ပါနဲ့ပြက်ပြန်လာတယ်ပြန်လာအနာရဲ့အလုပ်ကဘာလဲစိတ်သာပြက်သာညာလို့ရှိရင်စိတ်သာပြက်သာကိုညာလို့ရှိရင်မိစ္ဆာလေးကမတတ်ဘူးဒီမနက်မှမနေလို့ရပါဘူးဒီမနက်ကဘုရားမင်းမရလို့ခေါ်တာကပြည့်ပြည့်ညာနဲ့ဘုရားဒီပေါ်လာတယ်ဒီလိုကဘုရားဒီပေါ်လာတယ်ဒီမျိုးစိတ်မျိုးကြီးကမင်းကရောအဲ့ဒါစိတ်တွေလည်းကဒါနဲ့ကတွေ့တယ်လို့ပြန်လာဘုရားရမလို့စိတ်တွေလည်းကပါလာလို့အဲစိတ်သာပြက်သာညာလို့ပုံမှန်ပြက်သာညာလို့ဒါလည်းလည်းကလို့ရေဒီဘက်ကိုယူလိုက်မှာအဲ့ကိုမောကြည့်တာကလည်းဓမ္မကိုမရှိတာကြည့်ရမှာလည်းရှိတယ်ကြည့်ရပြည့်ရကြည့်ကြတယ်လို့ရှိတာကလည်းကိုမောကြည့်တာကရှိဓမ္မကဘာရှိလဲကိုမောကြည့်တာရှိတာကိုမောကြည့်တာရှိတာလို့လိုက်ရမှာကကိုမောကြည့်တာရှိတယ်ကိုမောကြည့်တာရှိအောင်ခဏလေးခဏကိုယ်တော့စောင့်နေရှိဘယ်လိုမှပြောပါမယ်အရာရင်မကြည့်ဘူးခဏလေးအရာရင်နဲ့ကံတော်ကြီးကံတော်ကလည်းရှိအဲ့ဒီကံကြောတယ်ငင်လာတယ်အဲ့ဒီအရောက်သွားပြီဆိုတာမသိဘူးလားအဲ့ဒီကိုသိရပြီဆိုတာသိရတယ်ဘယ်အရောက်သွားပြီဆိုတာအဲဒီလိုဒီကားလေးဆန်းတယ်အဲ့ဒီကိုဒီလိုခလုတ်ချပြီးကုံညာမူကြပြန်ပြီကုံညာမူကြပြန်ပြီဆိုတာမှတော့ဘာမှမပြောဘူးလားအဲ့ဒါကျွန်တော်တို့ကမြို့ဆန့်ပြနေတယ်ဆန့်ပြနေတဲ့ကဘာလို့လဲခန္ဓာဆန့်တာရှိနေဘာမှဘုရားဘာလို့ကိုမဆန့်နဲ့ဘုရားဘာလို့ဆက်လို့ရှိရင်ခန္ဓာကိုဆင်းရတဲ့ပုံပါလားဘုရားဘာလို့မဆန့်ဘယ်လိုကြလားဒါကဒါကြရင်ဒီသိသိမှုပြန်မှုဒါကလည်းမလိုဘူးစောင့်ကြည့်နေရလို့ပါရင်ရေးကြည့်တယ်ဒါကြရတာစောင့်ကြည့်နေလို့ကျင့်နေတာကလည်းတော့ခန္ဓာကဘာပြောမှန်းသိမှာမဟုတ်ဘူးဘာကုနာကြောတာလဲဒီကပုံမူပြတ်ပြီလို့ဒီမှာမစောင့်ကြည့်တဲ့ဘက်ကသိနေမှာတကားရကြည့်ပါလို့ဘူးမဟုတ်ပါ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 ဘူးကုံနာကြက်တာလည်းညာနေတာကုံနာကြက်တာလည်းကုံနာကြက်တာမျိုးမကုံနာကြက်တာလည်းဒီကလည်းသင်္ကေတကျရလားဆက်နေတာကလည်းဒီကြည့်လို့ကားကနေနေရစိတ်ကြောက်ရေးရဲ့ဒီကကျရင်ပတ်ပြီးတန်းကြရကြရမှာလေမဝင်ပါနဲ့ဆိုတော့မရတော့ဒီကဒုက္ခဒုက္ခဒီကကမှုရဲ့ဆုတ်တာဒီကမကဒုက္ခဒီကမရတော့ဒုက္ခဘာကြလားဒုက္ခလည်းကြောက်ရမှာလားအဲ့ဒါဒီဒုက္ခမရှိအခမားတဲ့မထားဘူးခမားရဒီဥစ္စာကိုဒီဥစ္စာနဲ့ဉာဏ်ရှိဒါခမားရတာယနေ့ကဒီကပုံနာပြတာကိုဒီကမရဘက်ကနော်ဘာလို့ကသူကသူကပြောတာခမားရကပြောလို့ရှိရင်ဒါခမားရလောက်ကဒါသိစေရလို့မလိမ့်နဲ့တူရဒီဆုံးလို့ဒါလာပါရေလို့မတောင်းတာနဲ့တူရပါလိမ့်မယ်ယနေ့ကမိကံကြီးကိုဉာဏ်ရလို့ဆိုပြီးရှိနေလို့ဟုတ်လားသမီးကသိစေရလို့ဆိုပြီးရှိနေလို့ကုံနာပြတာကဒုက္ခနာရောကရှိနေဝေမကျတဲ့ဘောဝေမကျပါဗျာရုပ်တဲ့ဘောကရှိတဲ့ဘောကစိတ်တာရှိကုံနာပြတာမမို့ရေးရှိမှန်ပါဘာရေးကြတာလဲကုံနာပြတာမှတရားဥပယူခန္ဓာရံပါရှိသေးတယ်အဲ့တော့ဘာရမလဲကုံနာပြတာဒီကားလို့ဆိုလို့ရှိရင်ကျန်ခမားရဲ့ခန္ဓာကြီးပြင်ကိုယ်ကြံရာအလုပ်လုပ်တာမှတ်တယ်ဒီလိုမျိုးရတာလည်းမျိုးဟုတ်ကြလားဘယ်မှာလောက်ကောင်ရေကောင်မဟုတ်လားဒါကြောင့်ခမားရဲ့လောက်ကကုံနာပြတ်တာကိုဉာဏ်ရှိမှုလောက်ပြီးရောဒီပုဂ္ဂိုလ်အလုပ်ပြန်လာရောဒီပုဂ္ဂိုလ်ကြီးလည်းရောခမားရဲ့ဆရာကခမားတော့ခမားရဲ့လည်းမဟုတ်ဘူးမိစ္ဆာရောအဲ့ဒါဒီမှာလာဒီကုံနာပြတ်တာကိုစိတ်ကြည်ဉာဏ်နဲ့ရင့်ကျက်သွားပြီးမှတော်တယ်ဆိုတော့ဒါရမတော့ဒီတက္ကရီကိုသူ့အကူဝန်လာမယ်ဒီကနာပြရသူထုတ်သွားမယ်ဘာလို့ကြားလားအဲ့တော့မိဂံရမှုဒီတရားဓမ္မတွေပါလံကနှစ်ခုဟုတ်လားအကြီးလေးကနှစ်ခုမနာဘူးလားခင်ဗျားတို့အားကြောက်ရမှာကနှစ်ခုကုံနာပြတာရဲ့ကုံနာပြတာဉာဏ်ရှိမှုရဲ့ဒါကရုပ်ပုဂ္ဂိုလ်ကြီးအလုံးနော်ပြန်မလားဓမ္မဆုံးမှုဒီဓမ္မအတိုင်းဆုံးမယ်မိဂံရရမှုဒီဓမ္မအတိုင်းရလာမယ်ဒီကကြီးကသူကြောင့်ရောက်တာလားဒီကုံနာပြတာရောက်တာလဲ
ာကရွတ်လာတာအမှန်မှန်ကလားလို့ဒီကံရောက်လာတာဘယ်မှာဝင်လာလဲအဲ့ဒါပုံမှန်ပြတာဒီရနေ့ကျင်ကြလို့ရှင်းတယ်ပုံမှန်ပြတာပြည့်စည်ကြလားညီလာရပါတယ်ဒီရကြတာအခုကနန်းကြတာဒီကတော့ဆန်းအလဲကြတာဒါပေမဲ့ကနန်းကပုံမှန်ပြတာလည်းအခုကမြန်မာကရုပ်ပြလာပြီဆိုလို့ရှင်းတယ်ပုံမှန်ပြတာကိုပြတ်ခတ်ဒီကညီလာပြည့်ရတာဟာသိလားဒုက္ခမြန်မာမျိုးရတယ်။ကျမ်းလားကျမ်းကတော့မိဂနာမကတာတော့။အဲဒါကြောက်ရတာ။အဲဒီကခမားတွေမှာအဲပုံမှန်ပြတ်တယ်ကြီးရမှတ်ကြမှာလေပုံမှန်ပြတ်တယ်ရှားမလို့ဟောနဲ့မကုညာမပြတ်တာအတွက်ဆန်းတယ်ရင်ညာရတာ။ပုံမှန်ပြတ်တာကလည်းရောက်သွား။မကုညာမပြတ်တာကဟောရတယ်ဆိုတော့ဒါကအမှုတရားဒါကပေါ်တရားလားဖြစ်တယ်။ဒါကအမှုတရားလားဒီမခုအပေါ်တရားလားဒီမခုကျမလားမလို့ပြောရတာပါလားတမိရာလည်းမိတ်ဆက်တာတော့မလာတော့ဘူးအဒုက္ခရောဒုက္ခရောဒါရအမိတ်ပြားနဲ့ခုအပေါ်ပြားနဲ့ကျမလားအမိတ်ပြားကလည်းတမိရာနဲ့ဒုက္ခအပေါ်ပြားကဒီလိုကနေမက်ကအမိတ်ပြားကလည်းဒါရောနာအမိတ်ပြားနဲ့ကစိတ်ကိုပြောရတာအမိတ်ပြားကဒါရောနာတယ်ဘောရရမြေရမမက်ကလုံးလုံးရပါအဲ့ဒါကိုခမားတို့ကလောရမှာကမြေရလာရသေးတော့မတတ်နိုင်ဟုတ်လားဒုက္ခဆိုင်လာပါရဲ့မဖြစ်သေးဘူးမလာသေးဘူးတဲ့ဒုက္ခကခမားတို့ကအတွေ့ဆုံးဒီလိုမဖြစ်ရဘူးဘယ်လိုကြောင့်လဲဆိုတော့တမှုပြောတာကမက်ကအဖြစ်ဖြစ်တာဘူးအဲ့ဒါဘာမှမလားဒီတတ်ပြီးတမှုပြောတာကခဏဝိရိယတမှုပြောတာဝင်လာတာမျက်မှောက်မှန်မှုဘုရားကဘုရားကလည်းမြည်လိုက်ရမြဲလားအဲဒါကမ္မတာဒီကမ္မတာကမြည်တာကမ္မအဖြစ်လားမဟုတ်ရင်စေပါဆောင်တော့ကဘယ်နှမင်းကြီးသွားပြီးတော့ကမ္မတာမြည်တာကမ္မသူ့တူကြီးဆောင်တော့မြဲတဲ့အကျိုးရှိတယ်ကမ္မတာမြည်တာကမ္မမြည်ဆောင်တော့အကျိုးမြဲတယ်မပြီးဖို့သေးသေးဆိုင်မမြဲလားသူ့တူကြီးဆောင်တော့ကျန်းမြည်ရတာအဲ့ဒါဒီကမ္မသမတ်ကမြို့တာကလာဖြစ်တဲ့ဒကာရမတွေယူကြတာပြန်လာဒါကတော့မဆုံးသေးဘူးမဟုတ်လားဆက်ပြောမှာဆက်ဝင်လို့ဒီကံတော့ရရတယ်